ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံကြားခရီးသွားလာရမှာဗီဇာကင်းလုပ်ခွင့်ပြုဖို့အတွက်နှစ်နိုင်ငံနိုင်ငံကြားရေးဝန်ကြီးတွေထိုင်းနိုင်ငံချင်းမမျိုးမှာဒီကနေ့တွေ့ဆုံပြီးသဘောတူလက်မှတ်ရေးထိုးလိုက်ကြပါတယ်။RFA သတင်းတော်ကိုအောင်မိုးမြင့်ကတင်ပြထားပါတယ်ရှင်။ထိုင်းမြန်မာနှစ်နိုင်ငံဗီဇာကင်းလုပ်ခွင့်အတွက်မြန်မာနိုင်ငံကြားရေးပြည်တော်စုဝန်ကြီးဦးဝနမောင်လည်းနဲ့ထိုင်းနို
Visa ma ba bae 14 ye nei thain twa law kwin shi de season twe Thai Myanmar na nai ngan corporation ye chit chein myaw pu twae commission si wei ma na nai ngan taw win shi tu de di kane ni le ga lat mat yee thoe kae da phit par de na jar lo ASEAN community de par de na da ga jar lo Myanmar lu myo do do mya mya ga 1.7 million bo no taya win 1.8 gan law ga di ba ma yaw le yaw ni de ga jar lo twa bu pyan bu la bu sa Kanagana visa lone, to do the Kakeshi, South Pole Kome, and a Tadaru Nanga, a Josia, Lodava, Lumi, Siwai, a Columba. A Gulu, Nananga Lama Yetobi, Nananga Lodorima, a Dibuja Yibuluare, Dilongan Zingo, Dala Adrin Sanya Dome, Lutiavare, Mimananga Nine, Asia Nangadrin, Visa Quinlo Quint, the Bodu Sajo Choso Niama, a good Tainanga, Konananga Miopibare. မလေးရှားနိုင်ငံနဲ့စင်ကာပူနိုင်ငံနဲ့နိုင်ငံချင်းစီးဒေတာကိုတော့2019ခုနှစ်မတိုင်မီဗီဇာကွင်းလွှတ်ခွင့်သဘောတူညီချက်ရအောင်လုပ်သွားမယ်လို့သိရပါတယ်။တစ်ဆက်ထဲမှာပဲမြန်မာနိုင်ငံသားရဲ့ဝင်ကြီးဦးမနာမောင်လင်းနဲ့ဖွဲ့ဟာဒီကနေ့မနေ့9နာရီကရှင်းမိုင်မြို့ဝက်ဆိုင်မို့မြန်မာဘုတို့ကြီးเจ้าမှာမြန်မာเจ้าနိုင်ဆရာတော်ဗဒနာကောနာညကိုနိုင်ငံတော်အစိုးရကချီးမြှင့်တဲ့အကမဟာပါ